อันนี้เปลี่ยนสุดอยู่ยาวเนาะแต่ถ้ามาโซยาบาหูนั่นลงเอเนี่ยยังนั่นเราจะบาซีลุสิกุชอทาแต่เชื่อเชิงเถอะเอาโน่นจริงจริงบีบีได้เชิงกาลาตรงนู้นมายาบาหูมีเอาที่เชียงได้บีบีเอาตรงนู้นมายาตรงนู้นแต่เชื่อเชิงมาเป็นพยานเชียงกงจิตุนั่นลงด้วยปูสังเวียนาดีแต่โบที่ต้องใช้ลูกวันตาจันน้องอาราดเดินทางงายาอิเดตาดุมาเอวิตาชินนามุยมะกังมุตยาลูเอกเวียนายมีอยู่รอมามุยอรอมามุไสโกะมะตะสีโรมะมุตะภิยะมะนะลุตะมังปุโรหิปุโสะทุโกขันโรมุไดตะมิฆะโนอะมะตะพุทธะตะติสสะนิบะมะติยะအလုံးစုံသောတရားတော်မြတ်တို့ဘုရားမကုတရားမူညာမြတ်ဖြင့်ဟောရာတိုင်းတတ်ရှင်နေဣမြင်တော်မူနိုင်ပါပေထတော်အနတ်ဘဂဝါတော်သူဘုံတော်အနန္တဉာဏ်တော်အနန္တကောအနန္တကုနှင့်ဤဆုံးသောမူသောမြတ်စွာဘုရားနမောယုတိမြတ်လူမင်းတို့ယူ၍ရှိခိုးခြင်းသည်အရှင်ဘဝတုသိင်းစေမတွင်ဖြစ်ကြပါစေကုန်သည်အဲ့မဲ့တက်တာလို့ပြောင်းထင်ကြမယ်เนาะအဲ့လိုဒီမင်းခွေပြောင်းထင်ရပြီเนาะလက်လက်အောင်ချထားဆိုစမိုင်းတဲ့နာတစ်ခေါက်ပြန်ပူဆောင်ရအောင်เนาะမူလနဲ့ပြန်ဣတ္တပွင့်စွာလာမနယဝိသမိတနာတိသနဲ့ခုတမှုရာတိသဒုက္ခတိသတမှုရာတိသဒုက္ခတိသဤဟုအလွာအတေယ
ဒီကအချက်ဘုဒ္ဓမြတ်ကျင့်လေရမှာဝိပါကဝအကြောင်းသင်ခဲ့တာနော်။ဒီမနေ့အတွင်းဟာအကျိုးတရားတွေထားတယ်ပြည့်စုံပါအကျိုးချင်းရာဆိုတာအကျိုးဒီပါဠိလိုဝိပါကခေါ်တယ်နော်။ဝိပါကညီမြချင်းကအကျိုးမှတ်ချက်နော်။အကျိုးတရားပေါ်လာမှာတတ္တဝါဖြစ်တဲ့ဘယ်ခန္ဓာရရနောက်ဆုံးတွားရပဏပါပေါ်မှာလဲ။ အဲအောင်တိုက်တဲ့အခါမှာတိတဲ့သဘောတွေကတခြားလဲခန္ဓာ၅ပါးဖြစ်ပြန်လားခန္ဓာ၅ပါးဖြစ်ပါဘူးပြည့်ရောက်လာပြီနော်အဲခန္ဓာ၅ပါးသဘောတရားမှာကပရမတ္ထတစ္ဆာလို့မှတ်ကြအောင်နော်ပရမတ္ထတစ္ဆာလောကမှာပရမတ္ထတရား၄တစ္ဆာဘယ်နှပါးဆိုလေးခုနော်စိတ်ကဲစေတိကဲရုပ်ကဲနိဗ္ဗာန်ရယ်ပရမတ္ထတရားဘယ်နှပါးလဲ၄ပါး ခန္ဓာ၅ပါးမှာကျတော့စိတ်ကစေတိကအောင်တွားယူကပေါင်းအောင်တည်တဲ့သဘောလေးဖြစ်နေတယ်ဒါပရမတ္ထဘောနားလည်မလားအဲ့တော်တရားကသူ့တော်အမှန်ကိုကတတ်တော်ပါလားပါပါဘုရားဆုတ်ကြင်လို့ရလားရပါဘုရားအဟောင်းလားတည်တည်လားတည်တည်ပါဘုရားတကားပြောနိုင်မှာမလားပြောနိုင်ပါဘူးတတ်တော်ဟုတ်လို့လားမဟုတ်လို့လားဟုတ်လို့ပါဘုရားအဲ့ဒီနဲ့အမြညာနဲ့ကြည့်မယ်ဆိုရင်ရှေ့ဆက်မှာလားအဆုံးတတ်တာလား မဆက်တော်ပဲနဲ့ချုပ်ဆက်ခြင်းမရှိရင်တဏှာမလာဘူးလေအဲ့ဒါကိုနိဗ္ဗာန်တရားလို့ခေါ်တာဟုတ်အဲ့ဒီသဘောတရားကအမှန်ရှိပြီးသားသဘောပါလို့မှတ်တာနော်မပြောင်းလဲတဲ့အမှန်တရားရှိပြီးသားဒါပရမတ္ထတရားလို့ခေါ်တယ်နော်စိတ်ကဲစေတိကဲယုတ်ကဲနိဗ္ဗာန်တရားအဲ့ဒါကိုအမှောင်ဖုံးလို့မတွေ့တာတဲ့အဲ့ဒါမတွေ့တာလေအမှောင်ဖုံးလို့မတွေ့တာဘုရားဒီဒီဒီတဲ့ဆရာကြီးတွေဆုံးပါတယ်
လဟောင်းကြီးကိုပြန်ဖို့ပြီးတာဘာဖို့ပြီးတာလဲလဟောင်းကြီးကိုပြန်ဖို့ပြီးတာပါဗျာအဲ့တော့စိတ်မှန်ရှင်တဲ့အမှောင်တက်တွေကအားမြတဲ့အခါမမြင်တော့ဘူးတဲ့အမှန်ဟုတ်နော်မမြင်တော့ကြောင်းတဲ့အဆက်ကမဖြတ်နိုင်မင်းတဲ့ကိလေသာကိုကမ္မကိုဝိပါကကိုဝတ္တုံးမှကျင်လည်ရတာနားလည်မလားအဲဘုရားတခါဘုမတခါဒါပြန်ပေါ်လာလို့သိရတယ်ဘုရားညာတို့နဲ့ကြည့်တော့မှစိတ်ကဲ့အကျင့်ကိုရေနိုင်ပြီပြောပြပါအောင်စိတ်ကဲ့အကျင့်ရေနိုင်ပြီနော်စိတ်ကျင်ဟာမြတ်တော်တခါအတွင်းဘလောက်တယ်လို့ခရေပေါင်းတက်သိဒါလည်းတို့ယုံကြည်စွာလက်ခံနိုင်ပြီနော်ဒီကဲ့ပြီတခါအတိတ်အတိတ်နှလုံးခုန်နေတဲ့အတိတ်အတိတ်ဘာကြောင့်ပေါ်လဲပြီးတော့ဝိပါကဝဟောလားဣလေတာဝကေအမဝကဝိပါကဝကေသတ္တာဒီပြုတဲ့ကံရှင်မကုန်မချင်းကနှလုံးခုန်ရပ်ပါမလားမရပါဘူးခင်ဗျာအတိတ်ပေါ်တာရပ်လို့ရပါမလားရခန္ဓာမီလည်းအတိတ်ပေါ်တာရပ်လို့ရပါမလားအဲဘာဝေခါမှာလဲဝိပါကအကြောင်းလားအကျိုးလားအကျိုးပါခင်ဗျာအဲဘုရားတော်မှာရပ်လို့မရဘူးလေဟောပါလားတားလို့မရဘူးကာမီသူတော်တရားကတခါဒီနေပြီအိပ်ပြော်ရင်ဒီပါမလားဒီပါဘုရားတို့ရမအောင်ရတိုက်တော်မှဒွါရ6ပါးမှာတတ္တာမရှိတဲ့ဒွါရအခန်းတန်းကအာယုံရတိုက်ကြတယ်တန်တဘောညီနော်ဒွါရ6ပါးမှာလည်းတတ္တာပါလားအာယုံ6ပါးလည်းတတ္တာဟုတ်သလားအဲတိုက်တဲ့အခါမှာအိပ်ပြော်ရင်ဒီပါမလားဟုတ်ပြီအဲ့တော့ဒီမှာနန္ဒီဝါလာပေါင်းလို့တဲ့ဒုသောမိယာဒုသောအာယုဒုသောဖြစ်ခြင်းဒုသောဆုခြင်းတပောင်းနေဖြစ်တပောင်းနေဆုခါမိတလမချာကေငါးဌာနပေါ်မနောပွင့်အောင်လာမနေဘူးလားအဲ့ဆိုလေးဆိုကြည့်အောင်နော်မျက်စိအစင်မြင်တည်စေခန္ဓာနာအတ္တံဇာတိစေခန္ဓာကာလမစ္စာစေဓမ္မာယုဇာတိစေခန္ဓာ၅ပါးနခာအနန္တိစေခန္ဓာကာလမစ္စာစေဓမ္မာယုဇာတိစေခန္ဓာ၅ပါးရှာယတာဇာတိစေခန္ဓာကာလမေတ္တာစေဓမ္မာယုဇ္ဇတိဝိခန္ဓာ၅ပါးကိုအတွင်းချီချီတိဉ္စိခန္ဓာ၅ပါးကာလမေတ္တာစေဓမ္မာယုဇ္ဇတိဝိခန္ဓာ၅ပါးဒီရက်အပေါ်မရှိဘူးနော်တတ္တဝါအလုံးအတွက်မပြောင်းလဲသောအမှန်တရားကိုဘယ်လိုခေါ်မလဲသစ္စာပြန်ပြောပါဦးတတ္တဝါအလုံးအတွက်မပြောင်းလဲသောအမှန်တရားအောင်ရတိုက်တဲ့အချိန်မှာတိတဲ့သဘောကတခြားလဲခန္ဓာ၅ပါးဖြစ်ပြန်လားခန္ဓာ၅ပါးဖြစ်ပြန်ကာလမချမနောတကပွင့်အောင်မလောင်ဘူးလားအဲတစ္ဆာပဲမခက်နော်အဲ့သဘောတရားအမှန်ရှိတာကိုတခါမတိတာဘာကြောင့်လဲဆိုတော့ဒုတိယအတွေ့တဲ့ပေါ်ပြီးဒုတိယအတွေ့အုပ်စုပေါ့နော်ဒီအာယုံပဲတခါထိုက်ပြီးလက်ခံဆုံးဖြတ်ပြီးတော့ပု္ပ္ပစာအဖြစ်ထုတ်တာလို့မှတ်ချက်ဥမာပြောရင်နားလည်လိမ့်မယ်တော့ဒီဥမာအဖြစ်လည်းကဲအနည်းကပြောလို့ပဲငါအပေါင်း6ညီမြချင်းလို့ပြောလိုက်တော့အတ္တမာက17ပါလားအမနာမြန်နဲ့လွန်မြန်လို့ပဲတဲ့နားမှာပေါ်မနှောမှာလာပေါ်နေပြီနော်အတ္တမဆုံးနေဘူးငါဆိုတဲ့ပေါ်နေပြီအပေါင်းဆိုတဲ့ပေါ်နေပြီ6ညီမြချင်းဆိုရင်အတ္တလည်းမဆုံးသေးဘူးမနှောပေါ်မနေဘူးလားဒါလားတခြားနော်ပု္ပ္ပစာပေါ်ပေါ်ချင်းမှာအဖြေပါလားအတိထားမဲ့ချက်ပဲเนาะအဲဒုတိယအတွေ့အကြံမှာအဲ့ပု္ပ္ပစာလက်ခံပြီးတော့မှအပြည့်ထုတ်တော့မှတဲ့လောကိပညာအလင်းရှင်17ပေါ်တာပေါ့ဟုတ်လားသူပြောမှာကလောကိပညာအမှုတော်တည်တဲ့ပုံရဲ့လောကလွန်မြတ်တဲ့ပညာနဲ့ကြည့်ပါတဲ့ကြည့်လိုက်တော့အသက်ရှူစဲထုံစဲရတဲ့ပု္ပ္ပစာပြည့်တယ်လို့ပဲအသက်ရှူလိုက်တယ်ကိုမဖွဲမိလို့ပဲကိုမပေါ်တဲ့ခန္ဓာ၅ပါးကလောက်တာတင်းနာရောတာအေးတာပူတာဓာတ်ပဲတည်ရတာအမုံမတည်တာလားဓာတ်တည်တာလားဓာတ်အကလည်းမရှာခင်မနောမှာပု္ပ္ပစာပြီလို့မျက်နှာအမူယာရှင်ဘက်လက်ရှိအမူယာပါမလာဘူးလားအဲ့တော့နောက်စိတ်ကလက်ခံဆုံးဖြတ်ပဲဖျားပေးတဲ့ပညာရတာတော့တတ်တော်ပုဂ္ဂိုလ်ဟုတ်ရဲ့လား
ขมญาญญาบาขมญากูบาเล็บบาสุเปาะล่ะเปาะครับญาณรู้ออนไหนล่ะเอ๋สุขไกลรู้ญาล่ะญาครับญาถารู้ญาล่ะญาครับอะหังล่ะติดๆล่ะติดๆครับญาชื่อเสร็จมาละสงฆ์ตัดญาล่ะญาครับอะเพียงมาบ่ทําบ่ล่ะอะสิเนี่ยพะอํามาทิฏฐิหลุขอบีบ่รู้ขอเลย ไม่เห็นใช่ไปก้าวหนองเมไม่เห็นใช่ไปก้าวหนองขอเนาะอะญานอันนี้เนี่ยอมองเนี่ยมาอันนี้ตะกะเลื้ออุบิแล้วชุบหมั่นနိုင်น่ะถ้าบอกแล้วพอเปลี่ยนตาปอไล่ป่าวเนาะพอเปลี่ยนจริงอ่ะถ้ารู้ปัญญาเสด็จได้หลุขอได้สิทธิ์มาရှင်เนี่ยเสด็จได้เนาะสิทธิ์ก็มีด้วยสิทธิ์ก็เชมาเพลสิทธิ์ได้อย่าเปล่าป่าว ဒီရှင်မင်းနဲ့အမတ်တွေလိုပဲလို့လဲဆုံးမာတာတူကြဘူးတယ်။ဒီထဲမှာတင်္ခါရအမတ်ချုပ်ကြီးနဲ့တူတယ်တဲ့နော်။အဲဒီထဲမှာကဘုရားဟောတော်မူတာတဲ့50တောင်ရှိတာမှာအာကုသို့စေတသိက်နဲ့ကုသို့စေတသိက်အုပ်စုရှိတယ်လို့သိရတယ်။အာကုသို့နဲ့ကုသို့နော်။အာကုသို့အားလုံးရဲ့ခေါင်းဆောင်ကမောဟောတမဟုအဝိဇ္ဇာ။ဒါမောဟအဝိဇ္ဇာတူတူပဲနော်မှတ်ခဲ့။ အဲ့ဒါစိတ်မှရှင်နေအလင်းလားအမောင်လားအမောင်တာတို့တင်းတို့တို့တရေမှတ်တယ်လို့ပေါင်းတဲ့ခါတင်းတို့တို့သောတရေထင်ရတယ်လို့မနောပေါ်လာတဲ့အမူအရာကိုသူတိရအတူရလက်ခံဆုံးမြတ်တော်တဲ့မျက်လုံးမှာအမောင်ဖုံးသူဖုံးတာတော့အဲ့ဒါကိုအကောင်တတ်တော်အမြင်မှားတယ်တရားတွေးလိုက်တော့ပြအောင်စဉ်းစားကြနေနာနေဘုရားဥပပြောပြမယ်ခင်နော်ကိုနေတဲ့အိမ်ဘယ်နှမ်းမှာလဲလို့ပြောလိုက်တာနဲ့ ပေါ်မလာဘူးလားပေါ်ပါပါခင်ဗျာအမောင်ဖုံးတိုင်းနဲ့အကောင်ထဲတက်တော်ထင်ပြီးတော့ငါအိမ်လို့ထင်သွားတယ်ပြင်ဆက်သွားတာနော်အဲ့အရင်နဲ့လက်ဦးမဆွေးနေတော့ဟာကိုနေတဲ့အိမ်ဘယ်နှမ်းမှလဲဆိုအတန်လေးကြပေါ်လဲပေါ်ညာလက်ဦးရင်အကောင်လည်းအမြင်ဆုတ်ကန်လို့ရလားမရပါဘူးခင်ဗျာခမည်းအိမ်လို့ပြောသွားလားပြောပါဘူးခင်ဗျာမိကမျက်နှာနဲ့ငါလို့ပြောလားပြောပါဘူးခင်ဗျာအဲ့ရဟုတ်သေးလား เออชื่อเสร็จมาแล้วปิ้งทุ่งน่ะล่ะอะไรเหมือนน่ะงาล่ะญาล่ะเป็นน่ะครับอธิกะเฉญญ์งาไม่รู้หรอกเปลี่ยนๆญญ์เนี่ยงาเนี่ยไม่ย่อหรอกเนาะญญ์ไปอ่ะล่ะเลยเสร็จมีกูโหไม่ได้คาตอมะไม่พี้ไหนญาอู้อ้งดอกกะเทนน่ะหมกรู้แหละไส้มาชินะเสร็จตีกูพะยะไม่พี้ทาอะนักงานนักงานจะตุติยะไอ้ตาแห่วันลาไปยกลาเลย ရှာရီရတော့ဟောလိုက်တာပဲပါဠိဆိုသူနားမလည်ဘူးလေ။ဘာဖြစ်အရှင်ငံပေါ်ရင်မိခင်ကမနဲ့လိုက်ဆိုသူနားမမလည်တာဘူး။အဲ့တော့သူထိုင်နာမှန်လားမှားလားလို့ရှောက်ပြီးတော့နားထောင်ကြည့်တော့သူညံသူမသိဘူး။နားမေးတာဖြစ်နေနေမှတ်မှာပေါ့ဆိုတော့မေးကြည့်ပါတဲ့။ညံဘယ်ရထွက်တုံးဆိုတော့အုံနောက်ကထင်တာပဲလို့ပြောတယ်။ဆက်တဲ့သိမ်းမှသူမသိဘူး။နားပေါ်လား။ဆိုတော့မြတ်အဲ့လိုဖြစ်နေကြတာ။တရားရှင်တပည့်
ဘုရားဟောပိဋကကုတ်ကပယ်ထားတဲ့အတူတူဖြစ်နေတယ်။ရမယာမှားတဲ့အချက်ကအဲ့ဒါသွားတွေ့ရတယ်။ဒီမဟုတ်ဆိုတော့ဘုရားကြီးကဣဝေတခုမှနောက်ပြောပြောတာကသူကအတီးသွားယူတာဘူး။တင်းရသွားတယ်မလာကြမလာခဲနဲ့လို့တင်းရဆရာဆိုင်ကြီးကိုနောက်ပြောပြောတာချစ်လို့စားတာ။အဲ့ဒါကိုတင်းရမလို့ဘူးစားမလို့ဘူးထင်ပြီးတော့ခန္ဓာပြောလိမ့်မယ်ထိုင်တာတိုင်းတွေ့လိမ့်မယ်လို့လို့လုတ်ကုန်ကြတော့မှားကုန်ကြတာ။ဟောပေါ့လား။ထာဝရဘုရားအမြဲတမ်းပါဠိတော်မှာဘလို့နဲ့အမြဲတမ်းပါဠိတော်အကြိုက်ဟောသွားတာကိုသိမထားကြဘူးလေ။ဒါမှမဟုတ်အနန္တမသိဘုရားရှင်ကဗိမာန်စံဃာနိမှာပြခဲ့တာငါဘုရားကိုစားတောက်တန်ရေပိဋကသုံးပုံထားခဲ့တယ်ပြောတယ်မလား။အဲ့ဒါမှာစဖတ်မှားတဲ့အကြောင်းဆရာတော်တပည့်ရှင်းပြသွားတယ်။အဲ့လိုပုံကိုယ်ကြီးတဲ့စံတဲ့ဆံမလို့ပြောတဲ့ပုံကိုယ်ကြီးကအပြစ်တော်မတင်ပါဘူးတဲ့။သာယူစားမှားတာတဲ့သာယူစားမှားပါဗျာဒီကလမတုတ်တန်ဆိုရှိတယ်တဲ့ဘုရားမှာအဲ့ဒီဝါသားများကိုဟောတဲ့အခါမှာမလိုက်နိုင်တဲ့အချက်ဆက်ချက်မဆက်ချက်တည်းမှာဘာပါလဲဆိုတော့တဲ့တင်တို့ရဲ့ပိဋကမှာပါတယ်မယုံနဲ့ကိုယ်တွေမှာယုံလို့ဟောတာပါတယ်ပိဋကစကားတွေပါသွားတာဟုတ်ပိဋကစကားကိုဘုန်းကြီးကပိဋကသုံးပုံမသိထားကြတာဟုတ်ဘူးတဲ့ပိဋကညီမြချင်းကချင်းတောင်းလို့ခေါ်တာဘယ်လိုခေါ်လဲချင်းတောင်းနဲ့
ฉันนั่นแท้ไปแล้วปงนั่นลูกปงท้าลูกเปล่าท้าเนี่ยแพ้ลุงเยอะเพียบเพียบสาวสาวไปอันยุ่งสาวแควปงท้าถ้าลุงมวยสาวไปถ้าบาลีสาวไปถ้าเดี๋ยวมาแควละไอ้อะไรแควปีติกาขอเราไอ้ลุงมวยมาชีเนี่ยปีติกาเปล่าท้าพาเนี่ยไอ้เราแบบปีติกาสุปีติกาต้องมุ่งเทียนมีข้ออากาศมาตัวท้าบอกนะไอ้เราพยายามมางานพยายามกูจะต้องแต่งเย่นี่ก็ต้องมุ่งท้าแก่เนี่ยมามาอุ่นนะอ่าการเมืองส่วนมีเรามาพูดออกมายีท่าอะไรจะได้พูดเช่นเนี่ยอันนั้นไม่ใช่ไม่รู้พี่ท่าได้ปะพยายามไม่ใช่แล้วเอ็งเนี่ยพยายามพูดสู้เลยแต่อาตุนี่เสียดีมีอีกโบราณมาว่าพยายามเอ็งเนี่ยมาทรมานเลยเนาะแล้วเป็นนี่เป็นฮันดีพยายามเดียร์สิสิเกิดดูเล็กขนาดเจ้าเด็กมาเลยพยายามชอบแข็งนะพยายามเลยตีเลยจูดีเลยพยายามเลยใกล้ไปไปได้มีอารมณ์นั่นเนี่ยเช่นยี่นั่นเนี่ยลาไปเลยไปไปกองไปเลยไหมเนี่ยเนาะแต่พอได้กองเนี่ยมันยี่เลยบางคนไปอะไรลาไปลาไปเลยไหมเราดูกองนั้นที่ที่ยูเซียนมันอะไรไปยังไม่ไม่ไม่ได้สัตว์เลยเนาะดูยี่เลยกูว่าเราพี่กองพี่ไหมไปอะไรลาไปไปเลยเช่นเช่นเลยมันยี่เนี่ยเช่นเช่นเลยมันขันเนี่ยเช่นเช่นเลยนายพยาห้องทางเกิดตกแต่งเองปารีสเราเที่ยวที่ไหนบ้างไม่ใกล้ยังไม่เจอมาเนี่ยพยามาเกิดปีตาแต่ปารีสเราเนี่ยยี่ตัวมาเนาะกูเลยไปเนี่ยเนี่ยเป็นแต่ดามาพงศ์นุษย์ยางานเนี่ยย่อยๆนี่เลยอุณหภูมิประดับมือผู้เลยใส่มาเช่นเนี่ยเสด็จก็ได้เปลี่ยนยาเสด็จก็ได้ท้าบอกนะแต่เวียมโนทิปอะไรค่ะงานอะไรได้มโนทิปอะไรเนาะตาลามิชาปอมาเนี่ยวิธีไปเนี่ยเปลี่ยนเป็นซาดวาระวิธีน้อยเลยมันน้อยวิธีมันนายมันน่าด่าลุงไม่ยากพยายามมาเลยปอมาเลยเนาะเสร็จวิธีเนี่ยทุกที่อ่ะด้วยมาอินเตอร์ดินเนสไทยมาเลยไม่สวยก้าวไปเอาอีกเอ็มดังก็ผมงานจีเด็กปุ๊กโก้ดิพยายามเขาทำอะไรดีอ่ะเสียมันกูน่าจะยากอะไรดิน้องเล่นท่าหรออ่ะอภิเษกมาพอมันเองล่ะน่าเดียน่ะยังขนาดไปรู้ว่าด้วยอยู่ที่พี่เอาแต่แม่นี่เลยปงนั่นก็แบบมาจากอะไรไม่ชิวเลยทายาชาวบ้านจีรอดเมื่อที่มาเลยเว้ยเด็กยิ่งเนี่ยอันที่จะสาธุเลยจีได้ตีนี่เลยตัดว่าเขาแต่ละน่าจีเอาตัดว่าเขาแต่ละแล้วเขาจีเอาเขาแก่ละชาจีเลยตัดว่าเขาแต่ละกาบดาเลยตัดว่าเขาแต่ละโอ้โหอารมณ์นี้อะไรตัดว่าบาลาอาศัยอาตันย์อาญาลาวิริยะวิริยะตัดตัดตรงมาเนาะตัดเดียตัดว่าหกละแกไม่น้อยมาจะดูเสียเลยไปพอเลยแต่เนี่ยแต่เนี่ยอังวิลูไปแต่ยี่บ่ละตัดว่าบาลาตีนี่บินี่อารมณ์ตีดาเลยนั่นลุงตัวเนี่ยปามันว่าหกละแกได้ช่วยได้เนี่ยช่วยได้มาเลยกูมาพ่อไม่รู้เรานะอันเดียวที่พูดเรื่องการมาคุ้มเช่นมโนดีบ่อระกุมารลมโนบ่อระดาลุยาละเวียพิมพ์บ่าวขอนารู้นี่เอบ่อระมโนดีบ่อระมาดุริยาดุริยาเสร็จวิเลนิยามาพยายามเป็นปัญญายาดารู้ตัดว่าพาดีละอันที่มันเนาะอันที่มันเมียนมันเนี่ยเป็นรู้สูสูทั่วทั่วอาการเทอาพิมพ์สังขารเป็นตัดว่าชาลุมยาไอ้ได้เมียนรู้สิเสร็จวิทยาพิจารณ์สิละสิหรอท่านบอกละไอ้ตัดดวงที่ไหนเดี๋ยวถึงมองพงลูกที่ตัดดินจะใส่นะเนาะความพงแรงเนาะง่ายง่ายเองคือเสพยามีด้วยวิธีมาพิจารณ์เป็นด้วยในปุจจาระหลามาไปท่านบอกละไอ้ทางงานที่ไหนมีตัวเองงั้นบางวันยังบอกเลยเสพยาด้วยพิจารณ์มาพิจารณ์ไอ้เบกาอุสุกาวิจารณ์เนี่ยแต่นานลุกย้อนได้ท่านบอกมองพ้นเลยแต่เนี่ยจุดเสียดันเสียดันเนี่ยตัดดวงที่เสียผิดพอเพราะการเล่นได้บอลลูนิชตัดดวงบาดีละโอ้เดี๋ยวนี้เนี่ยบอลจะมีงานอะไรมาพอวุ้งขมยามีนาเลยเบลรามหกกองเลยชีเลยเบลรามหกเดี๋ยวนี้เนี่ยส่งตัดดามีเนาะเสียดวิจารณ์ชีดีละเออตัดดีเกมมีเราบอกละไอเราพยายามชูใครไอเดียชูใครหน้าบ้านเราบอกละไอเล่นได้เนี่ยมีนาเนี่ยงานละงานละงานงานหุบบามละเดี๋ยวละยังอากองเทตัดดวงหูละงาหูถ่านละหูเนาะตัดดวงตัวงามหูจ้องมีเนี่ยเลี้ยงแต่
รบามาลาเราบ่อยนะแกงาบ้องช่องยิมยาเย็นเสร็จเสด็จมาพออุลาเสด็จพอมีดางาญาณนะอะล้อกันเนี่ยปัญญาอลิ้นขอเลยตัวผ่องเปลี่ยนดีเลยว่าต้องว่าไม่ถั่วตีปุเนาะตัวแลปัญญาเว้ยเนาะถ้าแลปัญญาลุขอได้ญาณแลขอดาเว้ยล้อกันเป็นกันแลญาณขอดาเว้ยเนาะตัวล้อกันหลุดแยกแต่ญาณเนี่ยอเมนต้องปัญญาဖြစ်နေတယ်ถ้าพญาญาณเนี่ยมาတွေ့แกล่ะก็บอกนะအူအလုံးအရာကိုရမှာသာဘူးလားရတယ်နော်အဲ့တော့တရားရတယ်ခေါ်တယ်ဗျာသဘောလားဘယ်လိုခေါ်လဲတရားရတယ်ခေါ်ပါတယ်အဲ့ဒါသူကမရိမ့်မီဘူးတရားဘယ်လိုရမှန်းလဲမသိဘူးဥက္ကဆရာသမားတွေကမေးတယ်တရားရတယ်ဆိုဘာကိုသတ်မှတ်တယ်လဲဖေယားဆိုတော့ဒါပု္ပ္ပာတကူကအမှန်အဖြစ်ထုတ်တတ်သွားတာလေတော့ကြိုက်တယ်လားအဲ့ပုံစံပု္ပ္ပာအဖြစ်ထုတ်တတ်ရင်ဒါအတိကိန်းသွားတာပေါ့ဒါရသွားတယ်ခေါ်တာပေါ့ဟုတ်ပါရဲ့လားသူတို့ပြောဘူးလေငယ်ရှေ့ပေါင်းနှစ်ညီမရင်းလို့ပြောမယ်လို့ဘယ်လောက်ရလဲ30နှစ်နှစ်သားအရွယ်စကားပြောတဲ့ခါစားမှာကိုယ်ကိုလာပြီးတော့ရှေ့ပေါင်းနှစ်ညီမရင်းပြောလိုက်ရင်30ပေါ်ပါမလားအေးအတီးရမထားဘူးလေဟုတ်ရဲ့လားဘယ်အောင်တော့တိုင်းမယ်ကြောင်းမဆရာဆရာမတွေကမျက်စိကမြောင်းသားညာအောင်တဲ့3လေးရေးပြတယ်အပေါင်းတို့တွေမတင်ဘူးလားချိန်ဖန်များစွာအဲ့တော့နှလုံးသွင်းနဲ့ပါမသွားဘူးလားတတိကိန်းပြီတဲ့အဲ့တော့အပေါင်းတို့ကြွညံသွားပြီဆိုခါကခုကြတော့ကဲနားကြပြီရှက်ပေါင်းနှစ်ဆိုရင်လက်တရှိထောင်းကြလို့သေးလား30တန်းပေါ်တာလေဟုတ်လားလားအဲ့ဒါရထားတာပဲပေါ့အသိပညာရထားတာအတရားပဲအဲ့ဒါတရားခေါ်တာပဲလောကီဘက်ကတရားခေါ်တယ်ခုကြတော့အတ္တတော်လုံးဝမရှိတဲ့အပြင်ယုံနာပေါင်းလောင်းလို့အဆုံးတတ်တာအမြင်နဲ့ပညာအမြင်ဆုံးပညာခေါ်တဲ့အဖြစ်အမှန်ဆုံးအဖြစ်ဟုတ်ပေါ့လားအဲ့ဒီအဖြစ်ကဖရာပုံမှန်ရလားအလုံးတော့ပေါက်ပြီလားကဲအဲ့ဒါပြန်တွေ့ရင်တွေ့လို့မရဘူးလားကဲတက်ရှူကြည့်လိုက်မျက်စိပြန်မှိတ်ကြည့်လိုက်ကဲငြိမ်းပြောရှူကြည့်မယ်မကြည့်ပဲနဲ့တအားမြန်တာနော်ကိုမလောင်လွံ့မြလို့တအားမြန်လို့တော့မနှောမှမျက်နှာအမှုရပေါ်မနေဘူးလားအဲ့ဒါကိုဒုတိယအတွေ့အဖြစ်ထုတ်တော့ညာနာနဲ့ထောင်းရတာနော်ခမညာနှစ်ခုပါမျက်ခုံးမှာမြို့မျက်လုံးမှာမြို့နာရမှာမြို့နှာခမ်းမှာမိပါမျက်နှာတစ်ခုလုံးက၅ပါမြို့လို့မပြောနိုင်ဘူးတက်သွားလည်းမဟုတ်ဘူးတဲ့နော်အတိတ်တွေဆုတ်ခိုင်းလို့မရတဲ့တိတ်ဆိတ်နေတယ်ဘုရားဥမာပေးပါတယ်တန်လေးရတော့အငွေ့ဆိုဖြစ်နေတာတကြိမ်နဲ့အတိတ်တည်းဖြစ်တာအဟောင်းမရှိအချိန်နဲ့အမျှပြီးဆုံးနေတာလို့အဖြေမှန်ထွက်ပါတယ်အဲဆက်တွေ့စရာဒီပေါ်စရာအကြောင်းမရှိတဲ့ဘုရားငါမှမဟုတ်တော့တကြိမ်နဲ့အဆုံးသတ်တာမြင်တော့ကြောင့်ဆုံးဆက်ခြင်းဆက်ခြင်းမရှိတဏ္ဍအဆက်ပြတ်တယ်ခေါ်ပါတယ်นี่แกง่าเองด้วยด้วยจีมั้ยง่าเองลูกพ่อบอกไล่มั้ยญาณอมุยาเองก็พ่อไล่ตาอมนันญาณเนี่ยดุนยาด้วยอภิเษกทุบใหญ่มีอมุยาเนี่ยดีจริงเนี่ยอะติเตพ่อเองเปี่ยวตาเปลี่ยนเนาะง่าเองก็เปล่ามาตัวละอมันมั้ยไอเดนติเองจังเสร็จด้วยจะไม่ใช่หรอกป่าวแกง่ายบังวันจีง่าลุงง่ารู้ใต้บีโลกนี้ลุบอกแล้วเอามั้ยญาณอมุเนี่ยญาณอมุยาเองเนี่ยตลอดยิมีนี่ปอลามาบาเป็นอมันใต้เนี่ยปุษาอภิทุฏเนี่ยญาณอ่ะทุติยะอภิมาเล่อู้ไล่เอามั้ยตลอดยิมีนี่ถ่ายวันจีเนี่ยญาณอมุยาฮะสงไกเมียอภ่วยลุเมียได้เองเนี่ยสังฆาเลยไม่เปียวเนี่ยပြေဆုံးသားပြန်တာပဲအာရှူစဲမှာပဲတကြိမ်နဲ့ကိုမာတင်လို့လောင်လာရင်မနောမူရာမနောမအမူရာပေါ်လာတယ်ပဲတိတ်ဆိတ်လို့အတိတ်တည်းပဲတကြိမ်ပေါ်သည်မြတ်အ
အဆုံးတတ်တာပဲတွေ့နေရပါလိမ့်မယ်ရင်လာလဲရောလာလဲအတူအလမချာမျက်နှာအမှုရလက်ရှိကိုအမှုရဒီပေါ်သမျှဒီတရရင်နဲ့တဲ့အတိတ်တဲ့တဲ့လောင်ရင်နဲ့အဆုံးတတ်တာပဲရှုစေအချိန်နဲ့ထပ်တူထုံစေခြင်းနဲ့အချိန်နဲ့အတူပြီးဆုံးသွားတာလောင်ရင်ကုန်ထင်းရင်ပြဝရဓမ္မသင်္ခါရလို့ဘုရားအမိရှိပါတယ်ယေရှုမန္တရံပြောနိုင်ရှင်ခံစားကြည့်မယ်မရှိခင်ကခံစားမှုရှိပြီးတဲ့ခံစားမှုနိုင်ရှင်ကြည့်အောင်ထဲဝင်ခြင်းကိုခံစားကြည့်မယ်ထဝံခြင်းကိုခံစားကြည့်မယ်အောင်ဖြစ်နေပါပြီထဝံခြင်းတိတ်ဆိတ်တယ်မထင်ရဘူးလားကုသန္တမှာတွေးစရာအကြောင်းအရာတွေပေါ်သေးလားတက္ကရာရမကုန်ဘူးလားအဲ့ဒါဝစီသင်္ခါရငြိမ့်နေလို့သုံးတာတွေ့ရတယ်ဝစီသင်္ခါရငြိမ့်နေဒါတဏ္ဍအစပြတ်တယ်ပဲခုံလို့ရတယ်နော်။ဟုတ်ပြီ။အဲ့ဒါအဖြစ်မှန်တဲ့အားလုံးအဲ့ဒါအဖြစ်မှန်ကိုတည်တာကငာလားညာလား။ညာပါဗျာ။စိတ်မှားခြင်းနဲ့ပညာစတသိက်အလင်းတက်ကိုပြောတာလို့မှတ်ကြတော့ရပြီလား။ဒါမြင်နာဒယာနာညာခန္ဓာတဲ့။နောင်တက်တက်မဟုတ်ဘူးနော်အလုပ်ပါတွဲပြီးတော့လှုပ်ထားတော့အတိတတိကိမ့်မနေဘူးလား။ဘယ်နဲ့မထင်နဲ့အဲ့အတိရောက်လာတွဲနဲ့မထင်ရနဲ့နော်။ဒီကအခန္ဓာကတဲ့အမနာကြည်လင်မှကုသိုလ်ကြောင့်အေဇံကြည်လင်နေမှာရတာတဲ့။ယောက်ျားရဲ့အမနာပါရမီရှိတယ်သူပြောအမှားဘာကြောင့်လဲဆိုတော့ဒီနေ့အနန္တမတိဘုရားရှင်ကိုတရားဝဲအပြီးမှာတရားဝဲအပြီးပေါ့နော်။ခုလုခုလုဖြစ်နေလို့တဲ့မခြင်းနဲ့တားယူလို့ဘုရားကိုရှောက်တော်တာပဲ။ရှင်ဘုရားတဲ့ဘုရားရှင်ဟောကြားတဲ့တရားတော်များကအတန်တော်အားလည်းပဲအင်္ဂါ၈တန်တဲ့ပဋ္ဌင်ထအောင်ရတယ်ပိတ်တယ်လည်းမလွန်မှုတဲ့မနန်းကြီးလင်းပြသပါတယ်နှလုံးသားရဲ့ရောက်အောင်ထိဘုဇုံပြည့်တယ်လို့ကိုဟောတာပါတဲ့ဓာတာမဖရာတဲ့အောက်စုပါဘုံနာအောက်စုသူမြင်နေတာတယောက်ကအိမ်ငယ်နေတယ်ဖရာတဲ့တယောက်ကတော့တေခိုင်းလုံနေတယ်ဖရာတဲ့တယောက်ကမြေကြီးကိုထုံးနေချက်နေတယ်တယောက်ကမော့နေတယ်ဖရာတယောက်ကတော့စူးစိုက်ပါတယ်ဖရာတဲ့ဘာရင်ဖြစ်နေကြတယ်လဲဖရာသူမကျင့်တာဘူးအာနန္ဒာသူတို့သိသလားလို့မေးတယ်နော်မသိပါဘုရားဆိုတော့အင်းငယ်တဲ့ပုဂ္ဂိုလ်ကွယ်သူ့ဘာသာရတာကွယ်တဲ့ဘွားဆွေတတ္တိပါလာတာငကားဘွားအကျင့်900ဖြစ်ခဲ့တဲ့တတ္တိပါသောကြောင့်တဲ့အမောင်တက်များတယ်အမောင်တက်ကပါလဲများမရဘူးတာမရဘူးချက်တန်တဲ့သူရှင်နဲ့မရောက်ဘူးတဲ့ဒါပေါ့လဲတယောက်ကလည်းမြောက်ဘွားအကျင့်900ဖြစ်ခဲ့တော့လှုပ်နေတာတဲ့ဘလို့မှဖရာတရားရင်နဲ့မရောက်ဘူးအမောင်သူကတတ္တိကိန်းထားတာများလို့လူဖြစ်ုံလေးပဲရှိတာတော့ပေါ့မလားနောက်တယောက်ကတခါဒီကောင်ဘာမှအကျင့်900ဖြစ်ခဲ့ဘူးလို့လူသားဖြစ်လာတာအမောင်သူများတယ်မြေကြီးပဲချက်နေတာမရဘူးတဲ့ယောက်ကလည်းတခါနက်ခတ်ကြီးတဲ့ပုံသားဘွား900ဖြစ်ခဲ့တော့ပုံမော့တာတဲ့ဘလို့မှဒီအမောင်သူများတော့အလင်းတောင်တွင်းလို့မရဘူးဒီလက်ခုဆုံးကြီးများအရင်မဲပြီးညစ်နေတယ်ဆွေးနေတယ်ဘယ်ဆေးဆုလို့ရမလဲဟောပေါ့လားဖြူဖွေးတဲ့ဝိညာဉ်မှာဆေးဆုလို့ရတာဟောပေါ့လားအဲ့အတိအဆွေးကိုလိုပါမလားအဲ့တယောက်ကတော့အဘိဓိပညာသင်တဲ့ပုံနာဖြစ်ပြီးတော့စူးစိုက်နေတာရသွားတယ်လို့ဘုရားအမိရှိတယ်အဲ့တော့အခုဖုံးပြောတာဒီကိုအခုရပ်ပိုင်းလေးရှိသေးတယ်နော်အော်ဟုတ်လိုက်တာလို့နားလိုက်ပြီးတော့ကိုယ်တိုင်အဖြစ်ထုတ်တတ်နေပြီလေဘလို့တွေးတွေးအကဲရှုစိုက်ထုတ်စဲမှာပေါ်တယ်များမနှောတိပေါ်တာကိုအဖြစ်ထုတ်တော့တတ်သွားပါသေးလားတကားပြောတတ်တဲ့အင်္ဂါကြီးငယ်ရှိလားရှိပါဘူးဗျာအောစရာစကလုံးကိုမရှိတာအောစရာကြီးစကလုံးရှိလားရှိပါဘူးဗျာအောစရာကောင်းတယ်ဆုတ်ကင်လို့ရတဲ့အထယ်ရောရှိလားရှိပါဘူးဗျာဒါဆိုရင်ကြိုက်သွားပြီဒါဘာသွားအောင်လဲပန်တဲ့လေးမျိုးသွားအောင်နော်စာနဲ့အကြိုက်ဖြစ်သွားပြီနော်မာတိဆရာဘုရားကြီးကိုဒီလိုဆရာတော်ကြီးကသူငယ်တုန်းကပေါ့နော်ကြားတယ်
အမှတ်မှန်လို့ဟောပြီးတော့မှတ်ခိုင်းတာတဲ့မဟာစီးတဲ့အမထပဲရှိသေးတယ်လို့သူလက်ဆွဆွဲလိုက်တယ်ဒါရပြင်းချင်းချက်ပြရတယ်ချာအမြတ်ရတာပဲစာနဲ့အခိုက်ရှင်းပြရတယ်တတ်တော်အလုံးမှာထွာရပဏ္ဏပါလဲမျက်စိအစဉ်မြင်သိစေခန္ဓာငါးကာလမချာစိတ်ဓမ္မယုံယံဒီစေလေပေါ့နာနာနခာအနန္တနိခန္ဓာကာလမစ္စစိတ်တမာယုစေတိစိတ်ခန္ဓာပါရှာရတသတိခန္ဓာကာလမစ္စစိတ်တမာယုစေတိစိတ်ခန္ဓာပါကိုအတိတိခိတိစေခန္ဓာအဲ့ဒီနေစင်ကိုလိုင်းလေးဆွဲထားပေးတယ်။အဲ့ဖေဘလို့ရဲဒီနေဆွဲပြလဲဆိုဆရာတော်ဘုရားကြီးဆုံးမှာတာတေချာတိထားတော့နော်။အဲ့ဒီနေစင်ဟာတဲ့။အဟောဒီကံအဲ့မှာဖြစ်တဲ့ဝုထောဇောကြီးအဟောဒီကံဒီပါတဲ့။ဘုရားမှာလည်းရှိတယ်ယဟန်တာမှာလည်းရှိတယ်။ဝိပါကဟောဟောပေါ့လား။လိုင်းလေးဆွဲထားတယ်ဒုတိယအတွေ့အကြံမှာဒီအာယုံပြန်ပြီးတော့ဥစ္စာကိုတိအပြည့်ထုတ်ပြီ။တရားဟာကိုလှမ်းထုတ်တာမဟုတ်ဘူးနော်။တရားပြတ်သွားပြီ။တော်ပါလားမရှိတော့ဘူးဒုတိယကြီးအဲ့ရောက်ပြန်ဆွဲယူသွားလုံးသိမ့်ပြဖြေထုတ်နေတာတော်ပါဥပမာပြောမယ်ဆိုရင်ကလူတယောက်ကရင်မှပြီးဖဲလူကြောင့်သွားရိုက်တယ်လို့ကြားလိုက်တယ်ဆိုရင်ဟိုကရိုက်တာတက်တက်ဒီမှာပြန်ထည့်ထားပြီးစဉ်းစားနေတာပေါ့အဲ့ဖြေထုတ်တယ်လို့ပေါ့ကိုလည်းအဲ့တိုင်းပဲမနှောပေါ်တာဒုတိယပြခါလက်ခံဆုံးဖြတ်တော့မှာအဲ့ချိန်မှာတဲ့အဝိဇ္ဇာအမှောင်ဖုံးလိုက်ရင်တဲ့ပုံတရံပညာအထဲထင်းနဲ့ဒါစကားလုံးပါလာတယ်။ဒါပေါ့လား။အကောင့်ထင်းစကားတွေပြောပြီးတဲ့။ပုံတရံပညာဝစီပညာလိုက်ပြီးတော့ဆက်ပြီးလို့ပြောတာပေါ့။အဲ့ပညာမလာခင်ဒုတိယအတွင်းမှာတဲ့ဖျားပြီးတော့ညံနဲ့ဥအောင်ရှုခိုင်းတာပါတဲ့။ဒါပေါ့လား။အဲ့တော့တတ်တာမဟုတ်မှန်းသိတယ်ရင်စကားပြောကြရှိသေးလား။အဲ့အဲ့လိုညံနဲ့ဥအောင်ရှုခိုင်းတာပါလို့တေချာကိုရေးပြထားတာ။အဲ့ဒါအမှတ်ပဲ။မာဒီသမားနဲ့မာဒီဆောင်ရလူရင်းကအဲ့ဒါလမ်းထဲမှာလည်းဒီအမှုရပေါ်တာငြိမ်းမြင်းနဲ့ကြည့်တယ်အကောင့်တဲ့ဟုတ်သေးလားအေးရေးရေးနဲ့အဆုံးတတ်တာမတွေ့ရဘူးလားအဲပြောကြစကားရှိသေးလားဒါဆိုအမှတ်ကတဲ့သွားပြီပေါ့မသိခင်တော့သူအစတော့လမ်းနဲ့လမ်းနဲ့အော်နေရတာပေါ့စကားပြောနေတော့မရောက်သေးဘူးညံမပေါ်သေးဘူးတော့အကောင့်လားတော့အမှုရပြတော့ကြောင့်အဆုံးတတ်မြင်အမှတ်ကရပြီတဲ့သွားပြီပေါ့ဟုတ်ပေါ့လားအဲ့ဒါပြောတာပါလို့ဆုံးမှာတော့ဘုန်းကြီးကစာနဲ့အကြိုက်ဆိုတာပုံလေးဆွဲထားတယ်အလုံးကကိုတည့်သွားပြီရှင်နေသေးသေးမှဖွဲပြီလို့လောင်းရင်ကာလမကြာမနှောမပေါ်ဘူးလားအဲညာလက်ဦးနေတော့ဒီသုံးမလာတော့ဘူးလေတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့အဲ့ဒါဘုန်းကဘုရားသမီးကိုစာနဲ့မပြောသေးဘဲနဲ့ရိုးရိုးလေးပြောနေတာနော်ဒီတိုင်းရှုခိုင်းတာပါပဲနေတံမမနေတောဟာမတ္တမိနာမိတောနာဣတံမမဆိုပါအောင်နာဣတံမမဣတံသူသောတိနာမမနာပိုင်းမဆိုင်မဟုတ်တတိညာပိုင်းနာမဟုသောသကားရှိဝိမတ္တအဲ့ဒါတဏှာကိုတတ်တာတဲ့ငါကောင်ငါလည်းငါချီလို့သူဆက်နေတဲ့သဘောတရားအဲ့တိုင်းတိလိုက်တော့ဒါကမှမပြောတော့ငါကောင်ငါမျက်နှာလို့ပြောသေးလားအဲ့လိုတိလိုက်တာနဲ့တဏ္ဍတ်ကိုတတ်တာတဏ္ဍဆိုစကားလုံးတကယ်မရှိဘူးအမြင်မှားကိုပြောတာပါငါပိုင်နေအိမ်ငါလည်းငါချင်လို့ထင်ထားတဲ့အထင်မှားကိုတဏ္ဍလို့ခေါ်တာခုတော့မဟုတ်မှန်တိတော့ကဲငါကောင်ငါလည်းငါချင်ဟုတ်သေးလားဟုတ်ပါဘူးဟိုအဲ့ဒါဆိုတဏ္ဍတ်တဲ့ခေါ်တာကာမနတ္တတမဆိုပါဦးနေတောဟာမတ္တမိနာအေတောအဟံအတ္တမိနာနဲ့လားတမာနတတ္ထာတဲ့မျက်နှာအမူအရာငါလို့ဩလားဩပါဘူးတကယ်ကြီးနေသူကဘယင်းပြောင်းနေတာဖြစ်တော့ကြောင့်ငါလို့ပဲပြောနိုင်ပါလေဟုတ်ရဲ့လားဝတိပညာလာသေးလားမလာတော့နောက်ဒိဋ္ဌိတတ်တော့မယ်နာမေသောအတ္တဧတောအ
တက်ရှင်တတ်တာဟုတ်လားဟုတ်ပါဘူးဗျာဒီရင်နဲ့သုံးတတ်တာမြင်နေပြီဆိုတော့ဒိဋ္ဌိလည်းမလာတော့ဘောခန္ဓာ၅ပါးကတက်္ကာယလို့ခေါ်သေးတယ်ဘယ်လိုခေါ်လဲတက်္ကာယလို့ခေါ်ပါသေးတယ်ခင်ရှားရှိတဲ့သဘောခင်ရှားရှိတဲ့သဘောဟုတ်ပါဘူးဗျာအဲ့ဒါလေအခုကအတန်မကြားရဘူးလားမထင်ရှားဘူးလားထင်ရှားပါတယ်မြင်သိမြင်ထားတဲ့အတန်ကြားရင်တွေးကြမပေါ်ဘူးလားပေါ်ပါတယ်ခင်ဗျာမထင်ရှားဘူးလားထင်ရှားပါတယ်ခင်ဗျာအကောင်ထဲလားသဘောလားပေါ်ပါတယ်ခင်ဗျာဒုတိယအတွင်းမှာအပေါင်းလဲဖုံရောအကောင်ထဲထင်လိုက်တက်္ကာတ္တိပေါ့သာပေါ့လားအသက်ရှင်လိုက်တယ်မထင်ထင်ရှားရခင်မသိရဘူးလားအဲလိုက်လို့လဲသိနေရတယ်ကာလမကြာမတော့မှမျက်နှာအမူအရာကုန်ရမပေါ်ဘူးလားမထင်ရှားဘူးလားဒုတိယတွေအပေါင်းလဲဖုံလိုက်ပြီးရောတတ္တဝါထင်တာနဲ့တက္ကတိတိပေါ့။ဒါပေါ့လား။ဒိဋ္ဌိဆိုတာမိစ္ဆာပတ္တိအမြင်မှားခန္ဓာ၅ပါးဖြစ်ပြပြဖြစ်ပြပြနေတာကိုဒုတိယမြတ်အမောင်းလဲဖုံးလဲကြည့်ရောတတ္တဝါအကောင်ထဲလို့အမြင်မှားတာမိစ္ဆာပတ္တိရှိရတက္ကာယခန္ဓာ၅ပါးပေါ့နော်တက္ကာယအပေါင်းဒိဋ္ဌိခန္ဓာ၅ပါးဖြစ်ပြအပေါ်မှာအမောင်းဖုံးလို့အမြင်မှားတာကိုတက္ကတိတိခေါ်တာကိုအလုံးမှာကဲဟိုတော့ကမရှိခဲ့ဘူးလားပြန်ပြန်သုံးတက်ကြည့်တော့ရှူစဲမှာဘလို့တွေးတွေးကိုမအဖွဲပြီးတော့လှုပ်လာလိုက်အေးလာလိုက်ပူလာလိုက်တတ်တယ်ဘုံဒီတတ်သွားပါလားခန္ဓာမကြမျက်နှာကိုအဝေးပေါ်တာတရရင်နဲ့တတ်သွားဟုတ်သေးလားအဲ့လိုဆိုရင်တက္ကတိတိရှိသေးလားအမြင်မှန်သွားပြီလေအမြင်မှအဖြေမှပျောက်သွားအဖြေမှပေါ်သွားပြီပေါ့ဟုတ်ပေါ့လားအဲ့ဒါကိုပြောတာပါအမြင်မှတမာတိတိဖြစ်ပြီလို့ပြောတာဟုတ်ပေါ့လားပြန်ရှင်ညာဒီတိုင်းသွားတာเนาะဒါဘုန်းကြီးရိုးရိုးပြောပြနေတာကျွန်တော်ဒီခမည်းမျက်နှာပါခမည်းကောင်းမှကိုယ်လိုပြောလားအတ္တနာဟုတ်တတ်တာငါလိုရောအော်လားမာနတတ်တာစုတ်ကင်လိုရလားမရပါဘူးအဟောင်းလားအတ္တတေလားမရပါဘူးရှေ့ဆက်မှာလာပြီးဆုံးတာလားဒါဒိဋ္ဌိပါတည်သွားပြီပေါ့ဒီလိုမျိုးပဲပြောပြနေတာเนาะညာဟောင်းလို့မရဘူးပါဠိတော်ကြည့်ပြီးဟောနေရတာအဲ့ချိန်မှာနိဗ္ဗာန်တက်ပေါ်နေပြီလို့မှတ်ထားမယ်။အုံတိနဲ့နိဗ္ဗာန်ပေါ်နေတာပုံမှန်မသိလို့နိဗ္ဗာန်နဲ့ပတ်သက်လို့အရင်ကဟောပေးခဲ့တာအမျိုးညရာကျော်တယ်အမျိုးညရာကျော်နော်အဲ့ဒီမှာတစ်မျိုးပဲယူပြီးတော့ဖြင်းနာဆရာတော်ဖေကြီးရှင်းပြသွားတာယန္တာနော်သကိုင်းဘက်ကဆရာတော်ဖျားကြီးတက်တော့တနေ့နေ့နေ့နဲ့မှခန္ဓာကိုကြသွားတာဟုတ်ကလေးဘွားတွေကယာကျော်နှစ်ပေါင်းယာကျော်အထိအဲ့ဒီတော့လည်းရင်းနေနေတာအဲ့နိဗ္ဗာန်ဝါနာလာတာဘယ်ရလာတော့နိဗ္ဗာန်ဝါနာနိယမရှိခြင်းဝါနာကနာပေါင်းလိုက်တော့နာရှိနာဆိုတာမှတ်တာတခုလည်းမလာဘူးလေဗျာအနာယေမာနာဒါပေါင်းနေလာတယ်လို့ဘုဂုဆွေဖေကြီးရှင်းပြသွားတယ်အတဏဆက်စကလုံးကအာယုန်၌ကံ့ညီခြင်းအာယုန်ထုတ်ဆက်ခြင်းအေးရေပေါ်တဲ့အာယုန်ကနောက်ဆုံးပဲမနှောမှာအဆုံးသတ်တာပဲမြင်မှုတဲ့အစဉ်၊ကြားမှုတဲ့အသံ၊နားမှုတဲ့အနက်၊စားမှုတဲ့အရာလားယူတဲ့အတွက်တပည့်တွေကမနှောတာတည်းကမနှောမှာသွားပြီးပေါ်တာနော်အဲ့ဒါကိုဒုတိယအတွေ့ရအမောင်လဲဖုံးလဲကြည့်ရအကောင်ထဲလို့တတ်တော်ထင်လိုက်ရင်တက္ကာယဒိဋ္ဌိဒီတော့ငါပေါ်မလာဘူးလားအဲ့ငါထင်တယ်ငါမျက်နှာငါလည်းငါကြည့်ထင်ညှိသွားပြီအဲ့အဲ့ဒါမရှိရင်တဏ္ဍာမရှိဘူးပေါ့အမြင်မှန်လာရင်ဒီအမြင်မှန်လာပါမလားအဲ့ဒါဆိုရင်နိဗ္ဗာန်တက်ပေါ်ပြီဒါကတဏ္ဍာမရှိတာကိုခေါ်တာလေဒီပါစာနဲ့တွက်ပြတယ်ပုတ်ပြိုက်ပြီးတဲ့အခါမှာဝါကိုဖားပြူပါတယ်တရားနည်းမှာရှိပါတယ်ဒီတိုင်းပြုလို့မရအောင်ဒေါဒတာပုတ်ခွဲမှာဝါဒတုတ်ဖြင့်လို့ဆိုပါတယ်ဘာကိုဝါပြူပါဝါဘာပြပါလေတခါနှလုံးစင်တာကိုတွေးဖို့ပြုတယ်ခေါ်တယ်ပရာတွေးဘာဝထွန်းတုတ်ဖြင့်လို့ပြုပါတယ်နှလုံးစင်ရတယ်ပြောပြန်ကြိုက်ရတယ်ပြောပြီးတော့မှနိရယ်ဘာစင်ရယ်ရေးချာရယ်နဲ့တယ်ဖတ်တဲ့အခါနဲ့ငယ်တို့စီဖတ်တဲ့နေအောက်ကဘာအတိထားရေးချာနဲ့သွားပေါ်ရတယ်ဖိုင်ချာဘာနိုင်နာနေဘာနာမွေးစကားအဲ့ဒါကမသုံးရင်ဘယ်လိုသုံးမလဲတဏှာမရှိဘူးမပြကြတော့ဗျာတဲ့အတ္တထဲတုံးတာတကုံလို့ခေါ်တယ်နိဗ္ဗာန်နိဗ္ဗာန်လို့ခေါ်ကြတယ်တဲ့အမှန်တဏှာမရှိတာပြောတာတဲ့တဏှာဆိုတာကအမောင်းအုပ်စုဟုတ်ရဲ့လားအဲစိုင်းတဏှာပြန်ကြည့်အောင်နော်
ဣတိတဝံသုံးပါးဖတ်ရင်ပေါ်ပါပြီအဝိဇ္ဇာရေတဏှာရေကဲနောက်ဒုတိယအတွင်းမှာအမှောင်လဲဖုံးလိုက်ပြီးရောအကောင်တဲ့တက်တာထင်မသွားဘူးလားထင်နေဆိုရင်မဲကဲငါထင်ငါမျက်နှာထင်တဲ့တရားတဏှာအဆင့်ပေါ်ဟုတ်ရဲ့လားနားလည်ပြီနော်ဘုရားအဲ့ဒါသိလို့မဟုတ်လို့ဒီတိုင်းပြန်တင်ပေးတာပေါ်သမျှမနှောပေါ်တာကိုကျွန်တော်ဒီခမျက်မျက်နှာလို့ပြောသလားလို့ပြန်ကြည့်တော့ပြောလားလာလို့អော်လာគេសុខកាញ់លុយាလာရှင်းសែនមឡាពីសុំណាလာអីតែទីទីបែកគូទេគូទេလာអីបើអលិញញ៉ាំអំងញ៉ាំអលិញតែឧថាတော့ហាអភិញមិនកតតមីតែពីអសុំតតមីនោះសែនមិនមិនសែនតោះដល់អីជីមកនិព្វានតតបေါ်នេះពីលុខွာឡាបေါ်តបောက်ឡាអនិព្វានសង្កលងទីអមន្ណោតណ្ណាមិឈិញគូថាយិសុបើតលိုက်តាမြင်ရမဟုတ်ဘူးတဲ့ခံစားရမဟုတ်ဘူးရေငယ်မြင်တာကဝရဓမ္မသင်္ခါရကိုတွေ့နေတာတကယ်ကြီးနဲ့အဆုံးသတ်တာမြင်မနေဘူးလားအတိတ်တဘောတည်းများတကယ်ကြီးနဲ့အိုးရှုစမ်းပါတယ်ပြီးဆုံးနေတဲ့ထုတ်စမ်းပါအတိတ်တဘောပြီးဆုံးတာပဲတွေ့နေရမှာလေအဲ့ဒါဘုရားနောက်ဆုံးမှာလာအဲ့ဒါမှာခဲ့တာဝရဓမ္မသင်္ခါရအပမဒိနသမ္ပါဒိတအတိတ်တဘောတည်းများကညာနဲ့ကြည့်တော့ရက်နေတာလားအဆုံးသတ်ပြတာလားရထလို့မရဘူးเนาะအတိတ်တွေပေါ်ရင်ပြောက်ပြီးဆုံးတာကိုဟောပေါ့လဲအဲ့ဒါဖះဥမာပေးတယ်ဘယ်လိုလဲလို့ပြီးတဲ့အခါကျတော့တဲ့ဖះပြီးဥမာတော့အကောင်းဆုံးပေါ့ဉာဏ်တော်ကြီးမှန်းဆိုတော့တန်တဲ့တစ်ခုကိုတဲ့ညီရဲနေအောင်မိကြီးကဲလို့ဖះပူပေးလိုက်မယ်ရေတန်းလေးချတယ်ထိတဲ့နေရာတရိပ်ပြောက်မနေဘူးလားညာနဲ့ကြည့်တော့အဆုံးတတတွေ့နေရမယ်အဲ့ဟာတဏ္ဏမလားလို့နိဗ္ဗာန်တတခေါ်တာတကယ်တော့ဝရဓမ္မသင်္ခါရတာနိရောဓလို့ခေါ်တယ်ရှင်းမဆက်ပဲနဲ့အဆုံးတတ်တာကိုနှလုံးသွင်းနေတာတဲ့ဘာမောက်လားမြင်နေခေါ်တာဗျာဘာမောက်ကုသိဏနိဗ္ဗာန်ပေါ်နေပြီနားလည်မလားတကားအရာတဏမရှိလို့နိဗ္ဗာန်လို့ခေါ်တာတော်တော်တကယ်မြင်တာဝရဓမ္မသင်္ခါရအမဒိနအဲတတ္တိမကိမ့်ဘူးလားအဲ့ဘာဝိရမညာတတ္တိမကိမ့်ဘူးလားအဲအဲ့ဒါအဓိကလေကိမ့်တော့အမှန်တယ်ကအမှောင်နဲ့အမှောင်ဖုံးရင်ငါထင်ပြီးတော့ဆက်နေမယ်ဆက်နေအမှောင်တက်နေမကိမ်းဘူးလားကဲအလင်းတက်နေကြတော့အမှန်တိုင်းဘဝအဆုံးဝိအဆုံးနှလုံးသွင်းတော့ကြောင့်အမှောင်တက်ကခံမလာဘူးလားအဲအဲ့ဒါအဓိကအမှောင်လေးပြအောင်နော်တာဒီပါပါရမီမဒုတိယအတွင်းမှာဟိုတုန်းကဆက်တွေ့တဲ့အခါမှာပြောင်းပြန်တဲ့ဧတမမဒါငါအိမ်ငါကောင်းငါလည်းငါကြည့်ငါပါအကောင်ထဲပါလို့ထင်းပြီးတော့တွင်းနေဟုတ်ကဲ့လားဒါကညပြောနေတာတတ်ပါထင်းနေငါထင်းလို့ပေါ့အမောင်တက်ကြီးကတိုးတိုးမလာဘူးလားတကယ်လို့ပြေးပြီးတော့ပြန့်နှံ့လာတာအစိတ်ပြန့်လို့ပြန့်နှံ့ပြီးဂိမ်းတော့တာပဲဂိမ်းတော့မတော်မှလည်းပဲအမောင်ကဖုံးနေတယ်အဲ့တော့ပုံစံပြင်းနေအဖြေမှထွက်တာပဲခွဲအောင်ခွဲအောင်တန်းကြလဲငါနဲ့ခွေးနဲ့ပေါင်းခြင်းနဲ့အတတ်တော်တင်ဆက်တာပဲဒါအဆက်သမားဖြစ်နေတာနော်အဲ့ခါကာသညာလည်းပဲငါနဲ့ကာနဲ့ဆက်တွေ့တော့တာပဲကာသညာကာတော့ကာစကားပြောပြန်ရောအခွေသညာခွေနဲ့ဆက်ပြီးတော့ငါနဲ့ခွေနဲ့ပေါင်းပြီးခွေစကားပြောပြန်ရောနွားသညာလည်းနွားနဲ့ဆိုင်ပေါင်းပြီးနွားစကားပြောတာပေါ့တော့ပေါ့လားတောက်ချောက်ပြောမနေဘူးလားဟုတ်ကလေးသညာလည်းငါနဲ့ကလေးနဲ့ပေါင်းဆက်ပြီးတော့ကလေးစကားပြောပြန်တာပေါ့တော့ပေါ့လားမပြီးတော့ဘူးလေနဲ့လည်းမလားအဲ့ဒါဒီကတတ္တိကိန်းထားလို့မလို့စိတ်မှာအမှောင်ဖုံးသွားတာအဲ့တော့ဘုံမှာထွက်နေမှာမလားထွက်တော့အဲ့ခုကျတော့အဲ့ဓာတ်ကိုဖြတ်ပြင်မှာနော်ဟောနော်ဒီပါဥစ္စာပြည်တဲ့အဖြစ်ထုတ်တော့မယ်တဲ့အဲ့ရှူတိုင်းထုတ်တဲ့ကမနှောဒီမပေါ်ဘူးလားပေါ်တဲ့အမှုရောဒုတိယတွေကအလင်းတန်နဲ့ဥအောင်ရှူပြီတဲ့နေတမမနေတော်မတ္တမီနမိတ္တသံဃာပြောနေတဲ့တတ်ပါပါသေးလားငါလို့အော်သေးလားရှင်းဆက်တာလားပြီးဆုံးတာလားအမောင်ခံအလေးရဥသွားပြီပေါ့အဲ့နေရာလေးကိုဒတိစာမာသူဝိပုစာဖျက်ရအမေးရှိတယ်ကြေးဟောင်းလဲကြေးကျွေးတယ်လဲမလားအဲ့ဒါဒီမှတ်စရာကောင်းတယ်နော်ဒီအမောင်တက်ဂိန်းတာဟာကိလေသာပယ်ရမယ့်ကိလေသာတွေဟာတက်တည်ခေါ်တယ်နော်ဟာကြေးဟောင်းပြီတဲ့နောက်ထပ်ထက်ထက်ထိန်ကြေးဟောင်းကကြေးပါမလားကြေးတယ်မှာပေါ့နောက်ထပ်သူ့ဇာပေါ်တဲ့အခါမှာညံတူလိုက်တဲ့အခါကျတော့တဲ့ပြည့်တဲ့တိမေနီယာမှာညာညာလာပြီလေဟုတ်လား
အဲ့မဲ့ကြွေးဟောင်းလဲရော့မသွားဘူးလားကြွေးဟောင်းလဲရော့တယ်ကြွေးတယ်လဲမလာဘူးကြွေးဟောင်းလဲကြည်ကြွေးတယ်လဲမလာပြန်ပြောပါအောင်ကြွေးဟောင်းလဲကြည်ကြွေးတယ်လဲမလာအဲ့တော့ဒီပြောကြကောင်းတယ်လေခဏဆွလိုက်တာ၄၅ဆက်ဆက်ကဆိုလို့မနေဘူးကြွေးဟောင်းနေအများကြီးကြည်ရဲ့ကြွေးတယ်လဲမလာအများကြီးရော့သွားတာအမြင်ရှင်းရှင်းသွားတာတဲ့အဲ့ဒါကိုမပြတ်မလတ်အမူအရာတိုင်းမှာရှုတဲ့ခွန်ရက်စီကုံသွားမှာတဲ့အဘောလာနည်းနည်းကြရင်အနာဂံပဲတဲ့ကုံပိုင်းအရန္တာပဲတဲ့ဖះအမတ်ခံပြီးသားလေဒီတိုင်းဒီမဲ့မပြတ်မလတ်တာသွားအချိန်များများသွားရင်တဲ့စိတ်မြင်ပြောင်းမသွားဘူးလားတလုံးသွင်းတဲ့ဘောမူတည်၍စိတ်မြင်ပြောင်းပါမယ်အဲ့ဒါဘလို့ပြောင်းလဲပြီးတော့ကြည်တာကြည်နေတယ်မနှောကြတော့အတိမတ်မပြူတော့ဘူးတတ်တော်လည်းအတိမတ်မပြူတော့ဘူးလေဟုတ်ပါလားနားလည်တယ်နော်မိထားရတယ်တွေးကြပေါ်ရပုံမကြရင်ပေါ်တယ်အတိမတ်မပြူတော့ဘူးအဆုံးတတ်တာမြင်တယ်တတ်တော်တိမပြူသေးလားယူပါအောင်စကားပြောကြအကြောင်းရှိသေးလားဟိုညံနဲ့ကြတာဘာမှအရေးလို့ဆက်စီရပြောကြမရှိတော့ဘူးအမှန်မြင်နေတာဟုတ်သားပါရဲ့လားညံလိုက်ပြီနော်မြားမကောင်းကြောင်ဒါပြောလဲပဲမနှောမပေါ်ရင်ဘာမှအတိမပြူစရာမလိုဆက်လဲလိုက်ရမလိုပြီးဆုံးတာတွေ့တာပဲကိုယ်ထိုင်ဆဲလဲပဲပြုတဲ့ကံနဲ့ဒါလားလေအတန်းနဲ့မနှောပေါ်တာအတိမပြူစရာမလိုအဆုံးတတ်တာပဲမြင်နေတာပေါ့မကောင်းဘူးလားအဲ့တည်းကြင်ရမှာအချိန်များစွာကြင်ရမှာအမြင်ရှင်းသွားရင်ကြိုက်တာလားတော့တိမ်မြောကလာလဲအေးစီပဲအတိမမပြူပါဘူးငါရောက်လာလို့အတိမမပြူတော့ဘူးလေအဆုံးတတ်တာမြင်နေတော့ကြောင့်လွတ်မြောက်တာပေါ့မကောင်းလားအဲ့ဒါဖះပြည့်တဲ့ပညာပဲလေအဲ့ဒါကိလေသာကုန်ခန်းနဲ့ခေါ်တယ်ဘယ်လိုခေါ်လဲကိလေသာကုန်ခန်းအမြင်မှန်လားအမြင်မှားလားအေးပေါ့အမှောင်တက်အမြင်မှားရင်ကုန်ခန်းသွားရင်အလင်းကပြည့်မသွားဘူးလားပြည့်ပါပါအေးအဲ့ဒီပုဂ္ဂိုလ်ကညှိစရာအကြောင်းမရှိတော့တာတဏ္ဍာမလာတော့ဟောပါလားရမယ်နော်အပြင်သမိုင်းတဏ္ဍာပြန်သွားလိုက်ပေါင်းကြည့်ပါဒီဇာတ်တော့ယခုဖြစ်စေပြုစုပန်ကာလပြည့်တဲ့ကံအချိန်မကုန်မချင်းဒွါရ6ပါးအာရုံတိုက်လို့ခန္ဓာမိလောင်တာရပ်ပါမလားရပါပါဘုရားအမနောတကပွင့်အောင်လာမနေဘူးလားအဲအဲ့ဒါမှာဧည့်တွေဖယ်လိုက်ပေါင်းတဲ့မျက်စိနာနှာခေါင်းရှာအမြဲမရှိဘူးနော်မျက်ရှိပါမလားရှိဘူးအဲကာပလာရာကတော့အိတ်ချိန်နဲ့မိမောကြရင်တွေ့ရင်အမြဲရှိတယ်တဲ့ချွင်းချက်တိချန်ထားတော့အိတ်ချိန်နဲ့မိမောကြရင်ဟိုအတိတ်အမြဲတမ်းလောင်နေတာဝိပါကဥစ္စာတားလို့မရဘူးเนาะမနောဒီပု္ပ္ပာပြုလို့ပေါ်မနေဘူးလားဟောရမှာညံမလိုက်ကန်တဲ့ညံမလိုက်ပါလေအဲမုံလဲဆိုတော့ဖေးရသူကြိုတိလားမသိပါဘူးဖုန်းနဲ့အမေကမသွားဆုံဘူးတဲ့အဲ့မပင်မင်းနဲ့အင်္ဂလန်နဲ့ဖြတ်ချလာတဲ့ဖုန်းနဲ့သွားဆုံတာဟုတ်။သွားဆုံတော့အဲတိုင်းစကားပြောတော့တဲ့ဆိုဆိုရဖုန်းနဲ့တဝါပဲကြည်တယ်သူက။အဲထိုင်းပြောပြောလိုက်တာအများကြီးပြောတာအားပါပြောနေနားထောင်နေရှင်းပြီဆိုတော့နားထောင်လို့ကောင်းတယ်အများကြီးပဲပြောတာနော်။မှတ်စရာလည်းအများကြီးပါတယ်။အဲ့တဘောကြောင့်ကောင်းတာဟောတာ။အဲ့ပါအဲ့ဟုတ်တာကလေးသူဒီပြာဒီပြိတ်ထားတာဟုတ်။အဲဆရာလေးတရားဝဲလိုက်မှာအဲ့ပုံကပါပါလာတာ။အတူတူတူလားမသိဘူးသူမှန်ခဲ့တာခဲမမှန်ငါမရှိရင်တဲ့ဘယ်လိုဆိုငါလိုဟောလိမ့်မယ်ဆိုတော့သူစကားယူနေရတယ်ညမညမလိုက်ကန်းဆိုအမှန်ပဲလေအလင်းမလိုက်ပါလေအမှားဆိုကန်းဖြစ်တာပေါ့ဟုတ်ကဲ့လားအမှန်နဲ့တည်ရရှိရင်ကဲဝရဓမ္မသင်္ကန်းဆိုရင်အဆုံးတတ်တာမတွေ့ရဘူးလားဆိုတော့အရန်ရှင်းတာပဲအဲ့တူเจ้าမှာတဲ့တရားထင်တဲ့ပုဂ္ဂိုလ်အထိုင်ပြန်ရတာအများကြီးပဲတဲ့သင်္ကန်းနဲ့ထိုင်ဒီနေ့ကိုထိုင်ပြပေါ့မျိုးလုပ်ကြရတယ်ဆိုတော့သူတို့တရားငါးပါးရင်မှတ်တာလက်မထောင်တာပဲလေငါထိုင်နေနေဆိုပြီးခါကျရင်ဟန်ဆောင်ထိုင်တယ်လီဖုန်းထိုင်ပြအထင်ကြီးခိုင်တာပါတာကိုများသွားပြန်နော်အမကုတ်လို့ကုတ်လို့တာပဲလူမသိလေကောင်းနေပေါ့အဲအဲ့ဒါကြီးမြင်ရတော့ဆိုတိတယ်ပါတယ်မထိုင်နေမပြောဘူးတဲ့လာလာလျှောက်တော့ထိုင်မထိုင်ထိုင်နေထိုင်ပေါ့ပေါ့ကွယ်တိရမှာညံမလိုက်ကန်လို့တည်တင်တယ်လို့ဆိုမှအဲရှုစဲထုံစဲမှာပဲညံတဲ့ရင်တက်သွားပါသေးလားအော်ဝက်ကဲဆိုဘာအဆုံးလုံးသွင်းနေရပြီပေါ့အဲ့ဒါမတိမဲနဲ့ထိုင်ရင်တော့ကံမြောက်နေတာပေါ့ဘယ်လိုခေါ်လဲပေါ့ငါထိုင်ပြီးတော့အာကာလာဆဲပြီးတော့မတိတဲ့ငါနဲ့ရှောက်ပြီးတော့ဟိုရှောက်ပြီးအပတ်ကြည့်နေတယ်ဆိုရင်ဟုတ်ပါမလားဟုတ်ပါဘူးအဆုံးမှမတွေ့ပဲနေညမလိုက်ပါလေကံပေါ့တော့ပေါ့လေနဲ့လိုက်ဝက်ကမထွက်ဘူးလေကိလေသာကိုကံမဝိပါကဝက်တော့မထွက်ဘူးပေါ့ရမလားဒါမြင်ကောင်းပြီအဲ့တော့ခုဖះပြည့်တဲ့ပညာကြတော့ဟာအဲ့လိုတတိကိန်းထားလို့နော်နာတရားနာယေနာပါဒနာပါတဲ့
အဖြစ်မှန်ရထားပြီးကဲရှေ့ပေါင်းနှစ်ဆိုရင်သင်ထားတာကြွညင်ထားတော့တတိကိန်းထားတော့ရှေ့ပေါင်းနှစ်ဆိုရင်30မပေါ်ဘူးလားပေါ်ပါရဲ့ကဲတဲရှူလဲထုတ်လိုက်တယ်သင်လာထုတ်လာတဲ့အမြကာလမရှာမျက်နှာအမူအရာပေါ်လာညာနဲ့ကြည့်လိုက်တော့အကောင်းထဲပါသေးလားငါတို့ပြောသေးလားရှေ့ဆက်တယ်လားပြီးဆုံးလားဒါတွေညစ်ကြမရှိတော့ဘူးအဖြစ်မှန်ပေါ်အဲ့အမူအရာလည်းရှုလို့ရတယ်ထိုင်မှမဟုတ်တော့ဘူးဒါပေါ့လားကဲနာရကျင်တော်စောင့်ကြလို့သေးလားသေပါဘူးခင်ဗျာဒါပါလားအရှုခံကိုတွေးပြီးဆိုနာရကျင်တော်အရှုခံထင်တဲ့ပုဂ္ဂိုလ်ကခက်တာပေါ့တကယ်မသိတော့ဝေနံပတ္တသေလို့ရှုမရသေးဘူးဖရာဟုတ်သေးဘူးလေသူကအရှုခံမှသူမသိပဲနဲ့ဘာပေါ့လဲအချိန်မီဘယ်အမူအရာဖြစ်ဖြစ်ပတေသေးဘူးဆိုရင်အိယာလို့တဲ့ပုဂ္ဂိုလ်ဆိုရင်ဥပါကဘာလာဘူးလားဒီပ
ดีกาตัดว่ากองเทมาเทมุดีกานั่นแหละมันนะทำนิดะมามาเนโดฮามาดามิทำนิดะเบียจันวาคำย้ายเขามาเลบาชีบาพิโอลาอาลุออลาแกสุกไงลุยะล่ะยะทาลุยะล่ะตัดว่าห้องลุลามาห้องลุลาแกชี้เส้นมาละสงตัดละล่ะถ้าสุยนิยอละบอบีผู้เป็นกาวินออกมากิริตามาลาแบบสงตัดตาตุยยาบีบอวิหารเลยจีอันย้ายยาเลยดาลวันดาธาท้อบอกแล้วแต่แต่โมจีธาบีละดาวเสาตาชิวแม่สุยคนนี้สุยกงเล่าเด้ท้อบอกแล้วบรรลุเต็มมูลาตัวท่านพระพิโรธบรรลุเต็มเลยมีรถตีรู้อามาเนาะบรรลุมีได้จังอารอเนี่ยตามวิการไม่ชีวิตบรรลุได้ไปนะตามวิการชีวิตบรรลุได้วันต่อมาจีเนตุขะตีมาอุติแกเจ้าเดชไม่ชีวิตเลยทำไม่ได้เนาะอารมณ์แกตีมาเจ้าลาสุรเนาะยากไปไม่ทิ้งยาตีไม่เทียนละไม่ได้แผ่นตีไม่เทียนละเราละตีไม่เทียนละชีนิกาตีไม่เทียนละคือเจ้าเสียงสาวนะเจ้ามันไม่เจ้าได้อยู่เนาะแต่แกเจ้าเองมันน่ารักใช่ไหมพ่อพ่อบอยนะนี่เลยเด่นเนาะเอราตังวิกาอาเนรุเวหรือมาจับมาพาอันเดียร์เนี่ยวันต่อมาจริงเลยอุณาดิวแต่แกเจ้าเด็ดเล่นเนี่ยสิ่งต่างก็ขอได้อาเนรุมาเปลี่ยนมาแล้วมาเจนนะถ้าอย่างพยายามเส้นน้ำมีเสียงวันนี้ป้องมีทุกใจยังก้าวมาแล้วเสียงว่ากูเสียเสียเลยเด้อเกษตรพี่เนี่ยวิ่งแต่ละแม่ขายแม่สวยที่รู้มีหน้าผมผมอภิญญาลงมาผมเพราะเอซีซีเป็นนี่นะแต่เช้าเนี่ยปองมีซีซีอะไรมาคงย้อนอยู่แต่อาช่องละย้อนแต่ละขายแม่ย้อนเลยตาลุกจะมาตีใจเพราะเนี่ยกูเรียนขายซาบุรุเมื่อวันซาตัวแต่งานเดียวซาตัวเนาะมาซีซีตัวพี่บุรีอันใหญ่ชิดาด้วยว่าแต่สิ่งนี้นะแต่แม่แต่ไม่ที่ดีผู้เลยแต่อาขายผู้เลยช่องละสิเกษตรพี่ตัวไหนเนี่ยคือไอ้จะติพอปักมาเลยเสียชีวิตเสียชาติยังยามไม่สุดเอาไม่ได้ยามมีอะไรตามไม่รู้ท่าผมฉะนั้นเราจะเปลี่ยนเลยเปลี่ยนตัวป้อมาเลยตามวิกาอันนี้ป้อเลยตัวบอกนะตีไม่ได้ตีป้อมาแล้วไอ้ที่ยังที่ยาตู้ป่วยมาได้ยังไม่ชุดแบบไปเลยมาได้อะไรมาละที่กันที่ที่ยาที่กันเส้นอาชีพอารมณ์เส้นอาชีพเนาะแล้วเจนน่าละแม่ได้ดูได้ละแต่มาถึงการบ้านก็อาจจะเปลี่ยนได้ดังปัจจุบันอย่างยูเลี่ยเปลี่ยนได้เปลี่ยนทายหมดผมไม่เห็นสุดละแม่ได้ด้วยเปลี่ยนนี่ละท้อบอกละแม่ได้นั่งลงด้วยหน้าแบบนี้ยูได้ถูกใจมือยาวเอซีซีไปเราสิกะแม่ได้จีรอแต่จะยืนเนี่ยกองเทปาลุละเอ๊ชุดไรแต่เนี่ยแกจะตัวเดียวมาลามโนปอดันดิเอ็นหน้ามือยาวได้ชิมือยาวกองเทห้องละแต่เราเปลี่ยนไหนละชิ้นใหญ่ในแบบนี้ตัวใหญ่ในตัวห้องละเด็ดละแต่ชิ้นสุดดาราปีโซน่าละไอเดนทองตัวนี้มีเอาไปได้จริงพี่ห้องเลยจีแค่ก็จะหกตัวละหกบุตรมึงก็สอยยาพิวละปัตตานามันติดดูแบบนี้แต่ตีเนี่ยเรียมิรามาเข้าไหมเรียมิรามาเข้าไหมนี่จะปุ๊บสาพี่ทุกตัวแบบนี้เชฟบอลนี่จะติดเชฟบอลในปีนี้เรียมิรามาเจ้าไหมเขาอะนะยศิเรมิชูได้แต่เนี่ยแกมุยาตัดดอกมันที่ได้เดือดส่งแต่ไม่รู้ยาอุล่ะพี่แม่ไม่ได้ไอ้แต่ตัวมาเจียงพันยาสาเจียมา
ဟုတ်ပါလားအဲ့တော့ဘာကောင်းလဲဆိုတော့ရေမရှိမြက်လည်းကောင်းထင်းမရှိအမှန်မရှိမလောက်ပဲဒေါသပြည့်စရာပူစရာပေါ်ပေါ်တရားဥထေခဏလေးမျက်စိမကျင်လိုက်ချက်ချင်းငြိမ်သွားတာရက်ကိုသွားတာအဟောစာကောင်းတယ်ဘုရားလည်းအဲ့ဒါလုံးလုံးကြည့်တယ်မှာဓမ္မကြီးမှန်းသိလာတာအရာစိတ်တွေနောက်စရာပေါ်ရှုပ်ထွေးနေတယ်ပဲတရားဥထေခဏလေးသွားငြိမ်ပြီးတော့ကားစီရင်နဲ့ရတယ်နော်အလုပ်တွေအများကြီးကြားရနေပြီးတော့အဲကားစီရင်နဲ့ကိုပိုင်ချိန်လေးပြန်ရသွားတာပေါ့ဒါကိုမောင်းတာမဟုတ်သူများမောင်းတာလေအမှန်ငြိမ်ပြီးဒီတိုင်းပြန်ရှူရင်အကုန်လုံးကတိတ်ဆိတ်သွားတာလေငြိမ်သွားတာပဲဒါကောင်းတာအကျော်ရည်ရောနှလုံးနဲ့အေးသွားတာပဲဒါပေါ့လားကြက်ကရင်ဆိုတဲ့အဲ့လိုရှုပ်ထွေးနေတာပဲအဲ့ဒီပတ်ချက်တည်းများများရင်ကတည်းကသူပြိုင်းလိုက်တယ်ဟောသူရောစဲနေပဲငြိမ်ပြီးတော့သူတို့တိလာယူလို့လည်းပြန်လုပ်ကြည့်တယ်ရှင်းရင်သွားပြန်ရင်ပေါ့ဘာလို့ပဲရှုပ်ရှုပ်ချက်ချင်းရှင်းလို့ရတာဒါကောင်းတဲ့တရားလေးဘယ်လိုလုပ်ကြည့်တော့အဖြေမပေါ်ဘူးလားစကားကိုမရှိတာစကားမပြောဘဲနေတာကတော်တော်အရသာရှိတာကြောက်တဲ့သွားငြိမ်တဲ့လူပေါ့တိတိကလေးငြိမ်တဲ့လူပဲเนาะစကားမပြောရင်ပဲဘလောက်အေးချမ်းလဲစဉ်းစားပေါ့ကြောက်တဲ့ပြောစရာတွေလုပ်ပြီးတော့ချုပ်ဆိုင်ပြီးတော့ငန်းနဲ့တတ်တွန်းတဲ့ငန်းနဲ့အိမ်နဲ့ဆိုစကားတွေပြောရင်ပြင်းမှန်းတာပေါ့စကားမပြောရင်နေရင်ဘလောက်အေးချမ်းလဲစဉ်းစားပေါ့ဒါပေါ့လေတော့စကားပြောတာဟာတကယ်တော့ဟာတဲ့အကောင့်တွေထင်းတော့အဝိဇ္ဇာအောက်ရောက်တော့စကားပြောကြတာတဲ့စကားမျက်နဲ့ယောဂီရတာအပေါင်းဖုံးလို့ဒါလည်းဟုတ်တယ်အလင်းလိုင်းစကားပြောကြတာကိုမရှိတာလေပြောတဲ့စကားများတယ်ဆိုရင်ဒါဆက်ထားလို့ပြောတာပေါ့တော့ပေါ့လားကဲတတ်တာမှန်မှန်သိလို့ငြိမ်သွားပြီအရှိဆိုင်ဆိုရင်ပြောကြတဲ့စကားရှိကောရှိသေးလားရှိပါပါအမြင်မှန်ကိုအဆုံးတိုင်နဲ့တွေ့နေတာပြောတဲ့စကားကိုမရှိတာအဲ့ဒါယုံကြည်ချက်ကမပြောနဲ့တားစရာမလိုတော့တရားတစ်ခင်မပြောကမပြောတော့ပြောရဆိုတော့ပြောမှဟုတ်တော့ဘူးဘုရားအမှန်ဖုံးတော့စကားပြောတာပေါ့နားလည်မလားရပြီနော်ပြောတာတော့မှညကြဆက်တင်မယ်နော်တတ်တော်ဆက်တာတော့မှပဲတဲ့ကုသိုလ်အကုသိုလ်ရှိသေးတယ်တဲ့ကိလေသာအမျက်မှားအောက်မှာကုသိုလ်အကုသိုလ်ရှိသေးတယ်ကိလေသာဆိုတဲ့မျက်မှားအောက်မှာကုသိုလ်အကုသိုလ်ရှိပါတယ်တတ်တော်အကောင်းတဲ့ထင်ကိလေသာနော်ကိလေသာကောင်းတဲ့အောက်မှာဖြစ်ရှိတယ်ကုသိုလ်အကုသိုလ်ကံတယ်ဘာပေါ့လဲညကြဆက်တင်မယ်နော်နားရအောင်လက်ဥရှိကြနော်ဤကဲ့သို့ဘုရားရှင်ဟောကြားဆုံးမှာတော့မူတဲ့အတိုင်းပြီးတော့တန်တန်နိုင်တကယ်ရှိတာတွာရပဏ္ဏပါတော့ဟုတ်ပါပါဘုရားအောင်တဲ့ခံမှာသိတဲ့သဘောဒီတခြားလက်ခန္ဓာငါးပါးဖြစ်ပြန်လားဟုတ်ပါပါဘုရားဝိအားဖြင့်ဘာဝဲဖြစ်မနုဟုတ်ပါပါဘုရားတို့ရက်လို့ရသလားမရပါဘူးဗျာအဲ့အတိတ်ပေါ်မှာပဲဒီရက်လို့ရပါမလားမရပါဘူးအဲ့တော့ဉာဏ်နဲ့ဒုတိယအတွေ့အကြုံဉာဏ်လည်းဥလိုက်ရင်နေတံမအမှန်တရားဉာဏ်လေးနဲ့တွေ့တဲ့အခါမှာတတ်တော့အကောင့်ထဲလို့ထင်သေးလားအမြင်မှန်တဲ့အကောင့်ထဲရှာလို့မရဆုတ်ကင်လို့မရစကားရောထွက်လာသလားဘုရားဒီနေ့အဆုံးသက်တမ်းမြင်နေလွတ်ပြီတဲ့ဤသူပါများအထုတ်လေးရဲ့ဒီဟောင်းလေးကြီးကိလေသာတိကိလေသာတိခံပါလိမ့်မယ်ခံတိုင်းတဏှာဆက်ပြက်ခါအရဟတမေဘုဒ္ဓိုင်းပေါင်းရောပြီးဇာတိမလားခန္ဓာပြတ်သိငိမ့်နိုင်ကြပါစေNamo